ကအကြောင်းဆိုရင်ဟာဆက်မှတ်ပြီးတော့တော်လိုင်းရွတ်ကာလီနတ်တကာကိုလင်းက script ပြပြတာပြတော့ script ပြရခြင်းတော့ဒီကာလီကတော်တော်စိတ်ထဲမှာနင်းနေနေလေးဟိုခံစားရအစားတော့ကိုလင်း script တော့ခုရှိရဲ့ဒီတိုင်းပဲကတော်လိုင်းအခြေပြုကာလီပဲဒါပေမဲ့လည်းမျိုးစကောင်ရိုက်မှာဆိုတော့အော်နော်ကိုလေးတချင်းနေပဲရေးရဆိုတော့လေအဲ့လိုဇညုံကြီးကိုအဲ့လိုကြီးဇလန်းကြီးပေါ့နော် feature film ကြီးလိုမျိုးကြီးအဲ့လိုကြီးထွက်လာမယ်လေစိတ်ထဲမှာမထင်တော့သူပြတော့ဖတ်လိုက်တဲ့အချိန်မှာဇလန်းလေးတဲ့ကိုကိုနင်းနေနေနေဝင်သွားတယ်ပြီးတော့ဒီမျိုးစကောင်ကားလေးမှာအဲကိုနေရာလေးမှာကိုပါဝင်ခွင့်နေရိုက်ခဲ့နော်ဆိုတော့ဒီ the way ကဘယ်လိုပြောမလဲဒီလိုတော်လိုင်းလေးမှာတော်လိုင်းချီပူဇလန်းလေးနဲ့ဖြစ်တယ်ပြီးတော့ရိုက်တဲ့ဒီဇညွန်းရေးတဲ့သူ musical film ဖြစ်တဲ့အတွက်ဇညွန်းရေးတဲ့သူ director သူကဂီတသမားဖြစ်နေတယ်ဟိုကောင်းကြီးကမိသားစုများဘာမရပြောသေးမယ်ရအမေကဲ့ဟုတ်ပါဘူးလေလာပါဦးဟိုကောင်ကြီးကမိသားစုများချောရပြောသေးမယ်မမကျွန်တော်ဒီတော်လိုင်းရဲ့ဘက်မှာရောက်နေတာအနုပညာရှင်နေရာလည်းနေရအောင်တော့နေတော့ဒီပါဝင်တဲ့ character လေးနဲ့အဝင်ခွင့်ချဖြစ်တဲ့သူကိုထည့်ရတော့ပို့ပြီးတော့အဲနေသွားတာပေါ့အဲ့တော့ actor ထက်ဒီကားထဲမှာပါဝင်တဲ့ casting တွေအားလုံးကနည်းနည်းကြတယ်ညာလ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 ာသေဦးသေဝန္ဒေဝန္ဒယာယာမဟေတန်းလာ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 အဲ့တော့ဒီကဘာဒီလိုအဲ့လားဒီကဘာဘောင်းမဲ့ရတဲ့စီအဲ့လိုမရနိုင်မယ်ပြီးရင်သမီးညာညာလေးဘယ်ပါလာနေရုံနေရပါဘူးဘယ်လိုလဲကြည့်တယ်ဒီမဲ့ဒီလိုပါလာတော့ဘယ်လိုလဲဆိုင်ရတော့ပြပါတော့ဘယ်လိုလဲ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 acting ဘိုင်းရောအဆိုဘိုင်းရောနှစ်ခုစလုံးလှုပ်လာတာဖြစ်နေတာပေါ့နော်အဲ့အတွက်ဖြစ်စားအမှန်တိုင်းပြောရရင်စိုးရိမ်တာပေါ့နော်စိုးရိမ်မှုအရင်များတဲ့ကားပဲဒီကားဒီလိုကင်းနေနှစ်ခတ်ပြီးလိုကင်းနေဘူးလားဆက်မလို့ဘူးလားဘယ်လိုဆုံးဘောရာကျဲဆက်ကြည့်ဆုံးရဲ့ချိန်မှာနှစ်ခတ်ပြီးလိုကင်းနေမန္တလေးတို့ဒီလက်ကတိလုံးကင်းတယ်ကျွန်တော်ဆုံးမန္တရားများမန္တရားများနေတဲ့ပဲဟိုလင့်တော့မန္တရားများနေတဲ့အပန်းအမှားနဲ့တော့ရုပ်မှန်တော့ဟုတ်ပြာဟုတ်မန္တရားများနေတဲ့အပန်းခင်ရလူလက်စွာခုံစင်းမယ်လူလက်စွာခုံစင်းမယ်ကိုယ်အပောင်းဝင်တဲ့ဒူတိုင်းဒူတိုင်းရဲ့ background မှာကဒီတော်လန်ရေးရဲ့တို့မှာကိုပိုင်ကိုပိုင်တော်လန်ကြီးခန်းစားချက်တွေတော်လန်ကြီးရဲ့နောက်ခံဘဝလေးတွေရှိတာ哦ရှိတော့သူကအရင်ယုံကြည်မှုပြင်းတယ်ဥပမာဒီကားမှာဆိုရင်အဓိက main actor လို့ပြောလို့ရတာကိုအောင်လုံးပေါ့နော်ဒီအဲ့နေရာမှာဆိုလို့ရှိရင်တော့ရှာအကူတေးဥဆောင်တာရှာအဲ့လိုမျိုးသူယုံကြည်မှုအပြင်းတယ်ဟိုပါပေါ့နော်ဘယ်လိုလဲဟိုပါပေါ့
ပြီးတော့ဒီကပြင်ဆင်မှုအပိုင်းတွေလည်းအများများပြင်ဆင်မှုအပိုင်းများဆိုတော့ Treasure Actor တွေဘက်ကဆိုတာထက်ဒီ camera work နဲ့ဆိုင်တဲ့အပိုင်းဒီကိုလင်းရဲ့ script တွေဒီ musical ဖန်တီးတဲ့အချင်းပိုင်းတွေအဲ့ဒီဟာတွေမှာပြင်ဆင်မှုအပိုင်းများပေါ့ pre production ဘက်မှာပြင်ဆင်မှုအပိုင်းများတယ်ဒါပေမဲ့ဒီကကတော်လန်ရေးကာလအတွင်းမှာအချိန်တိုးတိုးအတွင်းမှာဒီလို result ထွက်အောင်တအားကိုကျွန်တော်တို့အားလုံးကိုယ်တူကိုယ်တိုင်စူးစမ်းခဲ့ကြတဲ့ကာလဖြစ်တဲ့အတွက်ကျွန်တော်တို့ဘာပဲပြောဟိုဂုဏ်ယူပါဘောနော်ဂုဏ်ယူရဲအဲဘာကြောင့်လဲဆိုတော့အချိန်ရတော့၎င်းအာ technical ဘိုင်းရတော့၎င်းအကုန်လုံးကဒီ resource တွေအားလုံးကအရန် limit ဖြစ်တယ်အဲ limit ဖြစ်တဲ့နေရာမှာပဲအားလုံးကတူထောင်းတဲ့သူစီအောင်စူးစမ်းသွားကြတဲ့ကာလဖြစ်တယ်အဲ့အတွက်ငါတို့ခွန်ငါတို့အားနဲ့လုံနိုင်နေဆိုရဲဒီတော်လိုင်းရဲ့ပြယုံလေးတခုလေကျွန်တော်တို့အမှုပြန်လာညီကောင်မတို့ရဲ့အားလုံးပေါင်းပြီးတော့ပြနိုင်တဲ့ကားလေးဖြစ်မယ်လို့လည်းရှင်းချည်ရပေါ့နော်ရန်တို့ဘာဖြစ်သွားလဲတော်လင်ဘာဒီဘင်ကတ်တူထိုက်တူအဲ3 2 1 action ပတ်သက်လို့ဟာသူတို့ကအဲ drama တွေသဘောမျိုးလေးရိုက်ပြတာများတာပေါ့သူတို့ဖြစ်ဖြစ်တဲ့ခံစားရတဲ့အဲဒီအပိုင်းတွေရိုက်ပြတာများတာပေါ့ဒီ the way လေးကကြတော့ပြိတ္တဘက်ကကြည့်မယ်ဆိုလို့ရှိရင်သူတို့ပြီးသူဘက်ကကြည့်မယ်ဆိုလို့ရှိရင်ပြီးသူအနေနဲ့တော်လန်ရေးအတွက်အားတစ်ခုလည်းဖြစ်တယ်လို့ဟိုစီးလုံးမှုကိုလည်းပြသတဲ့ကားလေးပြီးရင်တနည်းအားဖြင့်တချင်းလေးရင်းနဲ့ဖြစ်တဲ့အတွက်ဟို entertainment ဖြစ်တယ်အဲ့အတွက်သူတို့အတွက်ဘဝအမောလေးတွေလည်းခဏတာလေးပြင်မယ်တော်လိုင်းအတွက်ခွန်အားတွေလည်းရမယ်အဲ့လိုရသပေါင်းစုံတွေပေးနိုင်တော့မယ်လို့တော့အဲသူတို့အားလုံးဖန်တီးကြရသူတွေအားလုံးပြောနေပါတယ်ချက်ချက်လမ်းကဘူးလေချက်ချက်လမ်းကဘူးယုံကြည်ကြရလို့ဆိုရင်ချိန်ယူရအောင်မယ်အမရဲ့စံကတော့ရေလေးစားရပေါ့ဟိုဒါရိုက်တာတွေကတယောက်နဲ့တယောက်ကပုံစံလေးတွေကမတူကြဘူးเนาะအဲတချို့တွေကအရင် influence ဖြစ်တာမျိုးအဲတချို့တွေကကြတော့အဲကိုယ့်ဘက်ကလေးကိုကိုလို့ပြီး actor တွေအလှူလိုက်တာမျိုးအဲ့လိုတယောက်နဲ့တယောက်ကဘလို့ပြောမလဲဟို director တွေကပုံစံတော့မတူကိုလင်းကလည်းကိုလင်းပုံစံလေးရှိပါလားဆိုတော့ဟိုကိုနဲ့ရိုက်လိုက်တော့အတိတယ်ပေါ့နော်အဲ့တော့ကိုရဲ့အမျိုးသားတယောက်အနေနဲ့မဟုတ်ပဲနဲ့ဝေဖန်ရမယ်ဆိုရင်တော့အာကိုလင်းကအဲဒါ तू လုတ်ချင်တဲ့အရာကို तू ကဖြစ်အောင်လုပ်တတ်တဲ့လူမျိုးတွေမှာပါတာပေါ့နော်ပြီးရင်အဲကိုရဲ့အမျိုးသားအနေနဲ့ပါတွဲပြီးသိရမယ်ဆိုရင် Tracer ကရိုက်ကူးရေးဘက်ကဆိုပေမဲ့အာ तू ကရုပ်ရှင်ကိုပိုစိတ်ဝင်စားတယ်ရုပ်ရှင်တွေကို Tracer ထက်ပိုနားလေတယ်ပို့တည်တယ်ပို့ကြည့်တတ်တယ်ပြီးရင်သူဟိုကင်မရာဝေါ့ခ်ဒါရိုက်တာအကုန်လုံးသူစက်တဲ့ပို့တည်ရများသူစိတ်ဝင်စားတယ်ပေါ့နော်သူစိတ်ဝင်စားတဲ့ basic ရှိနေလို့ဒါဒီတော်လိုင်းကြီးအတွက်နဲ့ပေါင်းပြီးတော့သူဟို script ရေးပြတာပေါ့အဓိကတော့ဇလန်းပေါ့သူစသူအားရတဲ့အပိုင်းကတော့ကိုလင်းက words အားတွေကောင်းတာအောင်နော်စကားလုံးအားတွေသူကတိဆောက်တာအရင်ကောင်းပြီးတော့သူအမှန်တိုင်းပြောရမယ်ဆိုရင်သူစကြိုက်တဲ့အာသာချက်တွေပေါ့အာသာချက်တွေက तू ကစကလုံးအားကောင်းတယ်တော်လိုင်းရေးအတွက်လည်းစိတ်အားကောင်းတယ်ပြီးသွားလို့ရှိရင် तू က character တွေတိဆောက်တာတွေဟိုအဲ့လိုအရေးတွေဇလန်းတစ်ခုမှာ character အများကြီးကိုအဲ့လိုတိဆောက်တတ်လိမ့်မယ်လို့တော့သူစိတ်ထဲမှာဟိုအန်အော်မီရပေါ့နော်ပြီးတော့ဒီ unseen မှာ तू က actor တွေကို तू
သူလိုချင်တာလေးကိုသူရအောင်လုပ်တဲ့အခါမှာသူကဘလို့ဒါရိုက်တာမျိုးလဲဆိုတော့ဟိုဟာအလိုလိုက်တယ်ပေးလုပ်တယ်ဒါပေမဲ့သူလိုချင်တာလေးနဲ့အကန့်အရန်ဖြစ်တဲ့အခါကြမှာသူကဝင်ပါတယ်သူကိုယ်တိုင်နေလဲလုပ်ပြတယ်အဲ့လိုပေါ့နော် treasure ဆိုလို့ရှိရင်အဲ့ဒီ present solution ဒီဒီကားထဲမှာပေါ့နော် sing the sing ဆိုရင်ဒါဆက်ဆက်ချင်းပေါ့ဒီကားက lower ကိုင်ကအရန်ခတ်တယ်ခတ်တယ်ဆိုတော့ tracer အတွက်ပြောတာပါဘယ်လိုပြောမလဲ tracer ပြဆက်ကပူလဲပြဆက်ကပူတာကြတော့ပြဆက်က sing ဒီ stage ပေါ်မှာပြဆက်ကတာဖြစ်တဲ့အတွက် opera လို့သယုံဆောင်တယ်အားလုံးက opera mood တွေနဲ့အဲ့လိုမျိုးသယုံဆောင်တာမျိုး tracer ဟို tracer ရဲ့ဘာသာရေးပြဆက်တစ်ခုပဲ tracer ပြကပူအဲ့တော့ကျတော့လုံရဲကင်ရဲ့ရှိရပါတော့။ဘာဖြစ်လို့ဆိုတော့အားလုံးကလည်း opera လိုမျိုးဆိုတော့အခုကကျတော့ musical drama ဆိုပေမဲ့တချို့တွေကျတော့လည်းအဲ actor တွေပါတယ်လို့နန်းတဲ့ actor တွေလည်းပါတော့တချို့တွေကဒီတိုင်းနဲ့တေးဥဆောင်တာမျိုးရရှိတော့အဲငါတအားကြီး over ဖြစ်သွားမလား။အဲအဲ့လိုကြီးစိုးရင်ရတဲ့အပိုင်းနေနဲ့စိတ်မလုံရဲဘူးပေါ့နော်။အဲ့တော့အဲ့ဒီသတင်းဒီပုံမှာတော့ကိုလင်းကတေးဥဆောင်တေးဥဆောင်ပြတာမျိုးပဲ။ဒီဒေချာလည်းသူဘလို့လေးလိုချင်နေဆိုတာပေါ့။သူကောင်းကောင်းကြီးသူအက်ကူနည်းနည်းအုပ်ဆိုးပြီးပြောတတ်တယ်ပေါ့ရစုံလာချောင်းကြည့်တယ်အားလေးလေးတပဒုံလေးဟောပြီးရောနော်ဟောတစ်ချက်နည်းနည်းနည်းကြောက်စက်တာဘာလို့ကတုံးပါလဲတစ်ချက်တော့နော်ရစုံမြားကချောင်းကြည့်တယ်အားလေးလေးတပဒုံလေးငါတို့တရားလဲတရားမြတ်တာဟုတ်တယ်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 မင်းအဲ့ဘက်မှာလည်းစီးပြီးလိုက်လို့ရတယ်။ဒါတို့တရား။မင်းအနာလေးမှာအဲ့လိုပဲစားရအောင်လုပ်ပြီးတယ်။ဒါပေမဲ့သူတို့ကအားနည်းရဆိုပြီးတော့ကျွန်တော်မသားဘူး။အဲ့လိုမျိုးမတော်ဘူး။ဟုတ်တယ်။ဘာလဲ။ဘုံလုံးလိုက်တယ်။ဘုံလိုက်ပြီးကြောက်တယ်။ကြောက်တယ်။ကျွန်တော်ချောင်းကြည့်နေတယ်။အားနည်းနဲ့ဒီကဒူးနဲ့အညမတူတော့အားနည်းနဲ့ဒီကဒူးနဲ့ဒါလေးတော့တိုက်ပြီးတော့1 2အာနေနေဒူဒူနဲ့ဟာတို့ဆိုမြာကချောင်းချင်းအာနေနေဒူဒူနဲ့မောင်ဘယ်လိုလဲအဲ့ဒါအပြီးမှတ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 ပြီးအမိသားဇူလေအာအာသူတို့အရင်ပါမယ်ဟာလိုလိမ့်မယ်ပထမမိသားဇူကသူတို့လို့အမိသားဇူလေဂျန်လန်ချစ်တူဒီလိုလေးသွားလိုက်စစ်စစ်ဂျန်လန်ချစ်ကခိုင်ကြရင် तू ကတချို့အရာလေးကြရင်တော့ तू အားနာတယ် तू အရင်ကြီးမဆွတ်ဖတ်ဘူးပေါ့နော်ဥပမာအရင်ကြီးမဆွတ်ဖတ်တယ် तू အရင်ကြီးမဆွတ်ဆွတ်ဖတ်တဲ့ရင်တည်းမဆွတ်ဖတ်တဲ့အရာလေးလေသူရှိတယ်ဒါကတော့တယောက်နဲ့တယောက်ကမတူဒါ treasure ရဲ့အမြင်ကိုပြောတာဒါပေမဲ့ခြုံငုံပြီးပြောမယ်ဆိုရင်ကိုလင်းကဒါဆိုသူ့ရဲ့ဒုတိယမြောက်ပေါ့နော်ဒုတိယမြောက်သဝေးမှာသူကဟိုမလုံနိုင်ဘူးထင်တဲ့အရာတွေအကုန်လုံးကိုသူချောင်းလောက်သွားတယ်အဲ့အတွက်လည်းသူ့ကိုသူပြောမယ်ဒီစားမိရပေါ့နော်ဒါကိုရဲ့ကိုရဲ့အမှုပညာမောင်နှမအနေနဲ့ရောကိုရဲ့အမျိုးသားအနေနဲ့ရောကိုလက်တွဲလုပ်ကင်ဘူးရဲ့ဒရိုက်တာအနေနဲ့ရောပြောရမယ်ဆိုရင်ကိုလင်းဟာအလုပ်လုပ်လို့အတူအလုပ်လုပ်လို့ကောင်းတဲ့လုပ်ဖို့ကင်ဖက်ဒရိုက်တာဖြစ်တယ်ပေါ့နော် We just don't bother che let them be looking at na bya bya ne ne lu na sa gong se me We just don't bother che na bya bya ne ne na bya bya ne ne lu na sa gong se me၄ကနော်၃ကနော်အဲ့ဒါဘာဖြစ်လို့ဆိုဒီကလာကြီးမှာကြာအချိန် limit တွေအများကြီးပေါ့နော်ဥပမာ camera walk ဆိုလို့ရှိရင်သူတို့တွေကစိတ်ပြီးတော့ pre-production မှာသွားပြီးဟာ location တွေကိုတေချာကြည့်ပြီးတော့ကြည့်တော့ကြည့်တယ်ဒါပေမဲ့ဟိုစိတ်ပြီးတော့ကွာ plan တွေအရန်ချပြီးတော့အချိန်တွေယူလို့မရတာတခုပေါ့နော်time limit နောက်တစ်ခုကကျ camera ဘိုင်းမှာလဲ tracer camera ဘိုင်းတော့အများကြီးနားမလဲဘူးဒါပေမဲ့
တဝေးတကားလုံးကတော့ iPhone နဲ့ပဲရိုက်သွားတာပေါ့နော်ကိုယ်ကောင်းတော့ကောင်းတော့မယ်ကောင်းတော့မယ်အရင်အပ်ပတိခဏခဏလေးကိုမကြည့်ဘူးဒီဘက်မှာကိုရပါပဲ Okay Okay go we are the bogache လက်ကတွေ look in ရန်ကန်တဲ့ပဲရန်ကန်နေတဲ့ပဲကကိုစင်းမယ်လူရဆောက်ခုံးစင်းမယ်ညညမှာတွေ့ညညမှာတွေ့တတူးကူလုံးညတူးကူလုံးညရန်ကန်နေတဲ့ပဲရန်ကန်နေတဲ့တို့ရရပြသမယ်တို့ရရပြသမယ်ရတယ်ဟောသူရပြီ The way ဆိုတဲ့ဒီ musical drama ကလေးက duration အရဆိုလို့ရှိရင်လည်း feature film တစ်ခုစာလောက်မီမီရှိရပါလိမ့်နော်တနာရီပြည့်ပြည့်ဆိုတော့အဲ့တော့ဒီကလေးကပရိသတ်တွေအထွတ်ပြည်သူတွေအထွတ်တော်လှန်ရေးအတွက်လည်းခွန်အားဖြစ်မယ်တော်လှန်ရေးရဲ့ဂျီနူးစရာဒီ dark side ဘက်တစ်ခုလည်းမဟုတ်ဘူးပေါ့နော်ဂျီနူးစရာဝန်နေစရာအတက်စရာအားလုံးရောပြောင်းလာတဲ့ကလေးဖြစ်တဲ့အတွက်ရှင်ရောနှလုံးသားရဲ့အားလုံးအဝေးမှာစုံနိုင်ကြမယ်လို့ရှင်ယုံကြည်တယ်။ကိုယ်တိုင်းရွေးရတဲ့လားကိုယ်တိုင်းဆောင်ပဲဒီလားဘာမှအကြောင်းပြချက်သိမလို့ဘူး